တန်တရားနဲ့ချီပြီးတော့ပြောမယ်ဆိုရင်ဘဝတွေဟာအခိုက်အတန့်လေးတွေအဲ့လိုလေးနားလည်စေချင်တယ်နော်ဘယ်ဘဝပဲရအကုန်လုံးကအခိုက်အတန့်မျှပဲဆိုတာလေးကိုအမြင်ရှင်းသိခြင်းတယ်ပေါ့သူကအဲ့ဒါကိုနားလည်ပြီးတော့လည်းပဲမမေ့မလျော့သူတော်ကောင်းတရားကိုမင်းကျင့်ပါဆုံးမတာပေါ့နော်အဲ့လိုမျိုးလေးကထာနဲ့ဘုရားလောင်းကဆုံးမတဲ့အခါကျတော့မင်းသမီးကသူ့ရဲ့စိတ်ထဲမှာဒီလောကရဲ့အကြောင်းတဏှာဖြစ်သူခန္ဓာရဲ့အကြောင်းကိုသူအများကြီးရှင်းရှင်းလင်းလင်းသိသွားတယ်ပေါ့ဒါကြောင့်မလို့သူကအများကြီးဝန်ခံတယ်သူကထာလေးတစ်ပုဒ်ရွတ်တယ်တာဓုဘာတတိယရခေါ်တယ်ရက်ခဆိုတာအထိမှာနတ်လို့အဓိပ္ပာယ်ရတယ်နော်အချင်းတန်တဲ့သင်ပြောတဲ့စကားတွေဟာအလွန်ကောင်းတဲ့စကားတွေပါတဲ့တာဓုဘာတတိယအလွန်ကောင်းမွန်တဲ့ပြောဆိုချက်တွေဖြစ်တယ်တဲ့အပ္ပမစ္ဆာနာဇီဝိတံကတိတင်္စပရိတင်္စတင်္စဒုက္ခေနတန်ယုတံနော်ဒီရှင်းသန်းနေရတဲ့ဘဝတစ်ခုဒီအသက်ဆိုတာအပ္ပံအလွန်နည်းတယ်တဲ့နည်းနည်းလေးတဲ့ရှင်းသန်းခွင့်လေးကအလွန်နည်းတယ်တဲ့ကတိတင်္စဒုက္ခတွေအလွန်များတယ်အရှင်မပြေမှုတွေအလွန်များတယ်တဲ့နော်ဒုက္ခေနတန်ယုတ္တဆင်းရဲဒုက္ခတွေနဲ့အမြဲတမ်းရှင်းနေတယ်တဲ့ဒီဘဝဆိုတာနော်အသက်ဆိုတာဘဝဆိုတာနဲတယ်တူတောင်းတယ်ဒါတွေမကဘူးတဲ့ဆင်းရဲမှုပင်ပန်းမှုရှုပ်ထွေးမှုအရှင်မပြေမှုတွေနဲ့လည်းအမြဲတမ်းရှင်းနေတယ်တဲ့သူနားလည်သွားတယ်ပေါ့နော်ဘဝရဲ့အကြောင်းဒါဥစဉ်ကဒီစာလေးတွေကိုကြည့်ပြီးတော့သူတို့ဘာလို့ဆိုလိုနေတာတုံးဆိုတာလေးကိုတော့ကိုမိတလောက်ညံလေးနဲ့တွေးမိတယ်ပေါ့နော်ဘဝဟာမတည်မြဲတဲ့အပြင်ဆင်းရဲတာနေနဲ့လည်းရောနေသေးတယ်လို့သူကအဲ့လိုပြောချင်တာဟုတ်လားအပ္ပမေဇာနာဇီဝိတံမေဇာနာတတ္တဝါတို့ရဲ့ဇီဝိတံရှင်းသန်းနေရတဲ့ဒီအဖြစ်ကလေးဟာအပ္ပအလွန်နေတယ်ပြိတ္တအလွန်တူတောင်းနေတဲ့ရှင်းသန်းနေရတယ်ဆိုတာနေရတာလေးကမကြလည်းမကြဘူးတူတောင်းနေခဏလေးဒါတင်လားအဲ့ဒီခဏလေးအတွင်းမှာဘယ်လိုခဏလေးတုံးဆိုတော့နောက်ကတိတင်္စဒုက္ခေနတန်ယုတ္တအစင်မပြေတာတွေဆင်းရဲတာတွေအဲ့ဒါတွေနဲ့လည်းရောနေသေးတယ်တဲ့မမြဲတဲ့အပြင်မကောင်းတာတွေနဲ့ကလည်းရောနေသေးတယ်လို့ဒီလိုဆိုလို့ရမရဘူးလားအဲ့ဒါနှစ်ချက်ပေါ့နော်ဘယ်လိုပြောရရင်တော့အိဋ္ဌာဒုက္ခပေါ့နော်မတည်မြဲတဲ့အပြင်ဆင်းရဲသေးတယ်ပေါ့မတည်မြဲလို့အကောင်း